ရန်ကုန်မြို့ရင်းနဲ့ဒလကိုချိတ်ဆက်မဲ့ဒရာက2022ခုနှစ်မှာအပြစ်သက်တိစားဖို့ရှိနေချိန်မှာပဲဒလဘက်ကန်ကဒေသခံတွေကြားမှာဖွံ့ဖြိုးရေးမျှော်လင့်ချက်တွေရှိနေပါတယ်။တွားရေးလာရေးပို့ပြီးအဆင်ပြေသွားမဲ့အပြင်စီးပွားရေးလည်းပိုကောင်းလာမယ်လို့မျှော်လင့်ထားကြတာပါ။ဒါပေမဲ့လူတိုင်းအတွက်တော့မဟုတ်ပါဘူး။တချို့လူတွေကတော့အလောက်ကိုင်းဆုံးရှုံးရမယ့်အရေးလည်းရှိနေတာပါ။ AFP သတင်းဆောင်ပါတဲ့ဘက်ကိုအခြေခံပြီးမတ်သိန်းကြီးထိုက်ကပြောပြပေးပါလိမ့်မယ်ရှင်။ရန်ကုန်တဖက်ကန်းဒလဘက်ချမ်းမြကန်းနဲ့တိတ်မဝေးလှတဲ့နေရာမှာလက်ဖက်ရည်ဆိုင်ဖွင့်ထားတဲ့ဒေါခင်တန်းမြင့်ကတော့ရန်ကုန်နဲ့ဒလကိုချိတ်ဆက်မဲ့တရားအပီးကိုမှန်ပြီးစီးပွားရေးချဲ့ဖို့စဉ်းစားနေသူပါရန်ကုန်မြို့ရင်းနဲ့ရန်ကုန်မြစ်ချထားတဲ့ဒလကိုဒေါ်လာ168တန်းကုန်ကြမဲ့မြစ်ကူးတရားတည်ဆောက်နေတာပါတရားကြီးပြီးသွားရင်တော့လုပ်ငန်းချက်မယ်လို့အသက်58နှစ်အရွယ်ဒေါခင်တန်းမြင့်ကပြောပါတယ်ဝမ်းတလာပေါ့နော်။မြန်မြန်စောက်လေးမြန်မြန်ကောင်းတာပေါ့။အဲကိုကစီးပွားရေးလုပ်တယ်ဆိုပို့ပြီးတော့ကောင်းတာပေါ့။မရှိစင်တာလည်းပို့ပြီးတော့ကောင်းတယ်။နောက်လမ်းမဆက်သွဲကြီးလည်းကောင်းသွားမယ်။လူများပါအချိန်မတော်နေမကောင်းထိုင်မကောင်းပြီးအချိန်ရောဂါတွေဆိုမြန်မြန်ကူးလို့ရှိရင်ရကိုကနဲ့ကိုမြန်မြန်ကူးကြ။ကားငါးပြီးကူးကြလို့လွယ်တာပေါ့။ဒလမြေကူးတရာကြီးပြီးသွားရင်တော့ဒလမြွနယ်လည်းပို့ပြီးဖွင့်ဖြိုးလာမယ်လို့ဒေါခင်တက်မြင့်ကမျှော်လင့်ပါတယ်။ဝါစင်းလာတာဒီတရာပြီးွားတဲ့ချိန်ကြလို့ရှင်ပေါ့ဒီလိုဝဲသူရောင်းလူတွေနဲ့အဆင်ပြေနေမယ်ဆိုလို့ဒါတိုက်ထူဆောက်ပြီးတော့အောက်ထပ်ဟောခွင့်ပြီးတော့ဆိုင်ငန်းလက်လာလေးနဲ့စားတောက်ဆိုင်ကောင်းကောင်းလေးနဲ့ပေါ့နော်အဲ့လိုမျိုးဖွင့်ဝါမယ်လို့စိတ်ကူးတာပါဟဲ့ပေါ့အခုအချိန်နေမှာတော့တခါတလေမကျမ်းမာသူကိုဆေးရုံကိုအသက်မီအောင်မပို့နိုင်တဲ့အချိန်နေမျိုးရှိတယ်လို့လဲဒေါခင်တန်းမြင့်ကပြောပါတယ်လက်ရှိအချိန်နေမှာတော့မဖွင့်ဖြိုးသေးတဲ့ဒလမြို့နယ်ကထောင်နဲ့ချီတဲ့ပြည်သူတွေရန်ကုန်ကိုသွားဖို့ကြို့နဲ့ရန်ကုန်မြစ်ကိုဖြတ်ကူးနေကြရတာပါလာမယ့်2020ခုနှစ်မှာအပြီးသတ်မယ်ရန်ကုန်မြစ်ကူးတရာစီမံကိန်းပြီးခဲ့ရင်တော့ဒလမြွနယ်ကဒေသခံထောင်နဲ့ချီပြီးခီးသွားလာရေးအဆင်ပြေစေမှာဖြစ်ပါတယ်ရန်ကုန်မြစ်ကူးတရာကြီးပြီးစီးသွားချိန်မှာအလို့အကိုင်းဆုံးရှုံးမဲ့သူတွေကတော့ကြို့လုံသားတွေဖြစ်ပါတယ်ကြို့ပဲတင်းတူဖြစ်တဲ့ကိုအောင်မျိုးဝင်းကတော့အခုလို့ပြောပါတယ်ကြိုတွေးပြီးသားဖြစ်ရင်လည်းပြက်ရင်လည်းပြက်သွားပြီလေကျွန်တော်ဒီမြေလှူရှာလို့ရတော့မှာပဲဒီတရားဆောက်တော့အကုန်လုံးကောင်းသားမှာကိုကိုရီးယားတော့နင့်လာတော့ခံရမှာပဲလေနင်းနေများတော့ဒါပါပဲကိုအောင်မျိုးဝင်းကရန်ကုန်မြစ်ကူးကြို့ပဲကန်ဖြစ်လှုပ်နေတာ14နှစ်ကြာရှိခဲ့ပါပြီအသက်45နှစ်အရွယ်ကိုအောင်မျိုးဝင်းကတောင်ကိုရီးယားရဲ့ရန်ပုံငွေနဲ့ဆောက်လုပ်နေတဲ့မြစ်ကူးတရားကြီးအပြီးမှာသူတို့အလုတ်လက်မဲ့ဖြစ်မယ်ဆိုတာကိုသိပေမဲ့တရားကြီးဆောက်လုပ်လိုက်တဲ့အတွက်ဒေသခံတွေအတွက်အကျိုးရှိစေမယ်လို့သူကရှုမြင်ပါတယ်။တရားဆောက်လိုက်မယ်ဆိုရင်တော့အစရအကုန်ပြောင်းလဲလာမှာလူမှုရေးအကျမ်းမာရောအကုန်လုံးအားလုံးမြင့်မာသွားမယ်လို့ထင်တာပဲ။တောင်ကိုရီးယားနဲ့တရုတ်ရဲ့ရန်ပုံငွေနဲ့ရန်ကုန်မြစ်ရဲ့တောင်ဘက်နဲ့အနောက်ဘက်ချမ်းမှာဆက်မှုဇုံကြီးတစ်ခုတည်ဆောက်ဖို့လဲစဉ်းစားနေတာပါ။ဒါပေမဲ့မြန်မြန်ဆန်ဆန်ဖွံ့ဖြိုးတိုးတက်မှုရဲ့တကယ့်လက်တွေ့အခြေအနေမှန်အပေါ်စိုးရိမ်သူတွေလည်းရှိနေပါတယ်။ရန်ကုန်မြို့ကအငှားရင်မောင်းအသက်68နှစ်အရွယ်ဦးချင်ညွန့်ကတော့ချမ်းသာသူတွေပိုချမ်းသာသွားပြီးစည်ရဲသူတွေကတော့တိုးတက်မလာဘူးလို့ပြောပါတယ်။ဈေးမြင့်လာတဲ့ဝင်ငွေနဲ့ရတဲ့ငွေနဲ့ထွက်တဲ့ငွေနဲ့မမျှကြဘူး။အိမ်မှာလူ9ယောက်ရှိရင်9ယောက်လို့ဝင်ငွေလှုပ်လှုပ်နိုင်မှာနည်းနည်းဆောင်ရောင်းနေနေလို့ရနှစ်ပေါင်း90နိဗာဆေးဥချုပ်ရေးအောက်ကမြန်မာနိုင်ငံအနေနဲ့2011ခုနှစ်မှာအရသာတစ်ပိုင်းအစိုးရနဲ့စပြီးပွင့်လင်းလာခဲ့တာပါဒီနောက်ခုနှစ်နှစ်အကြာမှာတော့နိုင်ငံခြားရင်းနှီးမြှုပ်နှံမှုအလုံးရဲ့ထက်ဝက်နိဗာကိုရန်ကုန်မြို့ကဆွဲဆောင်ထားနိုင်ပြီး Price Waterhouse Cooper ရဲ့အစိုးရရောဒေါ်လာ 25.8 ဘီလီယံရှိတယ်လို့ဖော်ပြပါတယ်မြန်မာပြည်သူအများပြအတွက်နေထိုင်မှုအဆင့်အတန်းမြင့်မားလာပြီမဲ့လူဦးရေ3ပုံ2ပုံကတော့စည်ရဲမွေးတင်မှုအခြေအနေနဲ့နေထိုင်နေကြရဆဲဖြစ်ပြီးအခြေခံအဆောက်အုံပြည့်စုံမှုလည်းမရှိသေးသလိုနိုင်ငံတွင်းကဒေသအများပြမှာပြိပခါကြောင့်ရိုက်ခတ်ခံနေကြရဆဲဖြစ်ပါတယ်ရှင်